ဘုရားသခင်ကျေးဇူးတော်ချီးမွမ်းပါတယ်ကျွန်တော်ဒီနေ့နော်တက်တာပြင်ဆင်ဖို့ပေါ့နော်ကျွန်တော်တခုခုဝယ်တဲ့အခါမှာပေါ့နော်ပစ္စည်းဥစ္စာအိမ်ချမ်းမြေမတော်ကအသုံးဆောင်ပစ္စည်းပြီးတော့လက်ဝဲယတနာစသည်ဖြစ်မနော်ဒါရောင်းကြတော့ဝယ်ကြတာပေါ့အဲ့ဒီခါမှာတန်ဖိုးကိုသတ်မှတ်ချက်ရှိတော့နော်ဒါဘယ်လောက်ကြာလဲဥမာတယောက်ဆိုလဲကျွန်တော်တော့မေးတာပဲဟောဒီအိမ်ဝယ်လိုက်တာဘယ်လောက်ကြာပါလဲဒီကားတီလီဝယ်လိုက်တာဘယ်လောက်ပေးလဲရလဲစသည်ဖြစ်တာကျွန်တော်ကစိတ်ဝင်စားတယ်လीသိချင်တယ်နော်အဲ့ခါမှာပြောမယ်ကျသိမ်းမောင်းဘလောက်ဘလောက်เนาะ30ခဏရာခဏထောင်ခဏတောင်ခဏအထိသွားမှာပေါ့ဒီဥစ္စာเนาะအဲ့တော့ကျွန်တော်တို့နားလေထားတာကကျွန်တော်တို့ကဘာနဲ့ပေးချေနေရတာလဲဆိုတော့ငွေကြီးเนาะ ਨੇ ပေးချေနေရတယ်တချို့လည်းငွေသားတချို့ဆိုလည်းဟိုရွှေနဲ့ချိန်ဆက်ပြီးတော့ပေးချေမှာပေါ့လေဒါငွေချေတဲ့စနစ်ကတော့အမျိုးမျိုးရှိမှာပေါ့ဒီဥစ္စာအမေကျွန်တော်တို့ကပြောတယ်ဟိုပတ်စံဒါမှမဟုတ်ဒါနဲ့တံပိုးကြီးများတဲ့အရာတစ်ခုခု ਨੇ ကျွန်တော်တို့ကပေးချေတယ်ဒီလိုပဲနားလေထားတာပေါ့နော်ဒါမှတကယ်တမ်းကအဲ့လိုမဟုတ်ဘူးဖြစ်နေတယ်ဆိုတော့တွေးရနော်တကယ်တမ်းကျွန်တော်ငွေကြီးနဲ့ပေးချေနေတယ်ဆိုတော့တော်သေးတာပေါ့တော်သေးတာပေါ့ပြောတဲ့ကမတချို့တော့နည်းနည်းတစ်မျိုးဖြစ်ဖြစ်ပေါ့ဒီသိန်းသောင်းနဲ့ရှိပေးချေတဲ့ကိစ္စဘယ်လို့တော်သေးတာလဲဒီပတ်စံအများကြီးပေးရရမှာလဲဆိုတာဟုတ်ပါလေအလောက်ကြလဲရဖို့ရတာရှိဖို့ရတော့ခင်လဲခက်မှာပေါ့လေဒီဥစ္စာဒါမဲ့ရနိုင်တယ်ရနိုင်တယ်တနည်းမဟုတ်တနည်းပေါ့အဲเนาะအကယ်၍ကိုယ်မမရှိရင်တော့မဟုတ်အခုကလဲ Facebook တွေကခစ်စားတာမလားအဲ့ဒါမှာတင်လိုက်ပြီးတော့အကူအညီလိုပါတယ်စသည်ဖြင့်ပြောရဆိုရင်တနာတက်တဲ့လူတွေဝိုင်းဝန်းကူညီတယ်ဆိုလဲတိမ့်စေကနန်းရာကနန်းလည်းဖြစ်သွားနိုင်ပါတယ်ဖြစ်တတ်ပါလေဒါကအဲ့တော့တကယ်ကျွန်တော်တို့ပြီးချေနေရတဲ့အရာကငွေကြီးမဟုတ်ဘူးဆိုတာနားလေအဲ့ဒီအရာကဘယ်တော့မှရှာလို့မရထပ်လည်းမရနိုင်ဒါပုံပြီးရေးကြည့်သွားတယ်ဆိုတာတွေ့ရအဲ့တော့ Charles Spezzano ဆိုတဲ့ပညာရှင်တယောက်ကနော်သူပြောပြတဲ့စကားလေးတစ်ခုက You don't really pay for things with money တရားတကယ်တော့အရာပစ္စည်းတွေအတွက်ပိုက်ဆံနဲ့ပေးချေနေရတာမဟုတ်ပါဘူးတဲ့ You pay for them with time ဟာအချိန်နဲ့ပေးနေရတာပါပတ်စံနဲ့မဟုတ်ဘူးနော်ပတ်စံနဲ့ဆိုပြဿနာမရှိဘူး။ဘာနဲ့ပြီးချင်နေရတာလဲ။အချိန်။ time ။ဆိုတော့ဒါတံပိုးဖြတ်လို့မရတော့။နော်။အဲ့တော့
ဒီနေ့ဒါလေးကိုကျွန်တော်နှလုံးသွင်းမယ်ဖျားပေးထားတဲ့အချိန်တိုင်းအသက်တာကိုကျွန်တော်တန်ဖိုးရှိရှိဘလို့အသုံးပြုနေလဲဖြုံးတီးပြနေသလားဒီနေ့ပြုံးတီးမှုဖြစ်အောင်ဖြုံးတီးနေတဲ့အရာတွေကတော့အများကြီးပါပဲဖြုံးနေကြအဆိုးရွားဆုံးကတော့အချိန်ကိုဖြုံးတီးခြင်းပဲတချို့ကတော့အချိန်တော်တော်ပိုနေပုံရဘန်းစကားနဲ့ပြောတာအာအာရာရာဆိုတာပြောမလားကျွန်တော်တို့တွေလေလာလက်ဖက်ဆိုင်မှာထိုင်နေတာပဲပြည်ဆိုင်မှာထိုင်နေတာပဲနော်တကယ်တုတ်တက်ဖွံ့ဖြိုးပြီးတဲ့နေရာကလူတွေဆိုရင်အာသွားတုတ်တုတ်စားတုတ်တုတ်လာတုတ်တုတ်နဲ့တုတ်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 နဲ့ကိုသွားနေတာတိုးခွေပြီးတော့မှသွားတာအခုဒီမှာလဲနည်းနည်းလေးတော့အဲ့လိုတော့စတော့စလာပြီပေါ့လေဒါတော့ तू ကကဘာနဲ့ရှင်ပြီးသွားတဲ့အခါမှာတော့ဒါပြောင်းလဲမှုတွေကတော့စလာနော်အဲ့တော့တံပိုးဖြတ်လို့မရအောင်အစားပြန်မရနိုင်တဲ့ဒီအချိန်ဆိုတဲ့အရာပုံမှန်ဘုရားသခင်ကျွန်တော်တို့ဘာသွန်သင်ခြင်းလဲဆိုတာနားလည်အောင်လုပ်အောင်90ခုမြောက်တော့စလာမှာနော်မောရှိကဘုရားရဲ့နောက်ကဘတော့ကျွန်တော်တို့ကဒါတရားဒုစာတတိပေးတယ်။ကိုယ့်ရဲ့နေ့ရက်ကာလကိုရည်တွက်ပြီးတော့မှနားလေခြင်းအဖြစ်ပညာရှိဖို့တွေတဲ့။သွန်သင်ပါဒီနေ့ဒါကိုကျွန်တော်တို့ကနော်ဝိညာဉ်တော်ဘုရားရဲ့သွန်သင်မှုကိုခံယူရမှာပေါ့။အဲ့ဒီမှာလူသက်တမ်းလေးကိုပေါ်ပြနော်အငယ်ပင်ကနေသွားမလဲဆိုတော့90မြင့်တော်ဆန္ဒအငယ်30မှာကျွန်တို့၏အသက်အရွယ်သည်အနှစ်80အတိုင်းရှိပါ၏တဲ့အာကြီး၍အနှစ်80ပြည့်တော်လဲဝါကြွားခြင်းသည်ပင်ပန်းခြင်းနှင့်ဝန်းနေခြင်းဖြစ်ပါထိုအသက်သည်လည်းမြန်မြန်လွန်၍ကျွန်တို့သည်ဆုတည်ကြပါ၏ Your time is too short ရတရေပွက်ပါမကွေးတော့လည်းမဆက်ငင်ဆန္ဒလည်းမကွေးခင်လူဘဝခိုးမွေးလို့အယံမြန်အိမ်မက်လေးတွေပုတ်နဲ့ပြီးသွားတာဒီဥစ္စာနော်အဲ့ထဲမှာကျွန်တော်တို့ပါနေဒီဖြစ်စင်တဲ့မှာကျွန်တော်တို့ပါအဲ့တော့ဒီမှာ90ဆိုတာကိုပြောတယ်ဖြန့်မြန့်ခြင်း90အတိုင်းရှိတယ်တဲ့ကြော်သွားလို့80 90ဆိုလဲတိတ်မကောင်းပါဘူးခါပါဖြစ်တယ်နော်သွေးလျာတိုးစီလျာချိုးကောင်းလေးရကိုက်အသေးလေးရဘာဖြစ်တယ်ကြောက်ကလေးရဘာဖြစ်တယ်အဆုတ်ကဘာဖြစ်တယ်မြင်လောဘာဖြစ်တယ်ဒူးကဘာဖြစ်တယ်ဥကောင်းနေခြေဘွားကောင်းတာဘာတစ်ခုမှမရှိတော့စားတောင်းနေရတာလည်းကြည်လေအလုံးကအစိတ်သင့်နေသလားအောင်းငွေရနော်ဆိုတော့ဒီ90ဆိုတော့ဘာပြောချင်တာနော်အဲ့တော့ကျွန်တော်နားလေတာကလူတယောက်ကိုဖျားတဲ့ကံနှစ်90ဆိုတော့အကြမ်းပြင်းအ ਨੇ စုံတတ်မှတ်ပြီးလိုက်တက်တန်းလေးကိုပြီးလိုက်90အဲ့ဒီကနေနှုတ်သွားမှာနှုတ်သွားတာကိုကျွန်တော်ကသတိမထားမိလိုက်ကောင့်ကောင့်တောင်းလုပ်လိုက်90ဆိုနှိပ်ထားလိုက်ပြီးစပြီဆိုတော့နဲ့69 68 69 66 65ဆို50ပဲကျန်တယ်40ပဲကျန်တယ်အဲ့ဒီကနေနှုတ်နေတာကိုကျွန်တော်ကမသိတရားတော့အကျမ်းပြင်းအဲ့လောက်ပဲရတယ်ပြောတာက90ဆိုတဲ့အရာကသွားနိုင်လာနိုင်လုံနိုင်ပြောနိုင်ဆိုနိုင်တဲ့ဟာလေးကိုတည်တည်ချာချာလေးစစ်ထုတ်လိုက်ရင်အဲ့လောက်လေးရှိတယ်ကျန်တဲ့ဟာတွေကတော့အုံမင်းမစွမ်းအသက်တော့ရှင်နေမယ်သူများတွေးရတယ်သူများခွန်ကြည့်ရတယ်သူများကြည့်ရမယ်ဆိုတော့တခြားလူတော့ဝန်တော့ပူတော့မှဖြစ်သွားသေးတယ်ဥစားဒီပုံစံမျိုးနော်ဆိုတော့ဒီ90ဆိုတော့ခု40သမား30ပဲကျန်တယ်60သမား90သမား20သမား50ကျန်တယ်50သမား20ကျန်တယ်စသဖြင့်အဲ့ဒါလေးကိုတွတ်တန့်ရအဲ့ဒါပညာရှိတယ်ဒါပေမဲ့ကျွန်တော်နေ့ရက်ကာလကိုကျွန်တော်အပိုင်း6ကိုမတွတ်မိဘူး
တော့80ကျော်လို့80 90ဆိုတော့ဘာပြောလဲဆိုတော့ဟိုဘောလုံးပွဲတွေကျွန်တော်တို့သတိထားမိတယ်ဘောလုံးပွဲတကယ်တော့သူက45မိနစ်နှစ်ပိုင်းကစားတာနော်အဲ့တော့နှစ်ခုပေါင်းမိနစ်90ပေါ့အဲ့တော့ဘောလုံးပွဲကြီးလိုက်တဲ့ခါမှာဟိုမှာမိနစ်တော့သွားနေတာဘယ်တော့သွားပြီလဲဘယ်တော့ကြံလဲဒါဘယ်တော့ပဲကစားရတော့မယ်ဒီကြံတဲ့မိနစ်မှာသူတို့ဂိုးပြန်သွင်းနိုင်မှာမလားသူများ၄ခုတော့တွင်းထားရဆိုဒီကြံနဲ့10မိနစ်ဆိုတော့ဘယ်လို့မှမရတော့စက်သည့်ပြင်တော့တွက်လို့ရမှာပေါ့ဒါပေမဲ့တကယ်လို့မိနစ်90ပဲမဲ့ကြည့်တဲ့ခါမှာ96 99သွားနေအဲ့ဒါပါတွားနာကျင်ထိခိုက်အချိန်ပူလေးကိုပြန်ပါလောက်ထားတာလေပေါင်းထည့်ထားတာဗျဘာဆို6နာရီဒူးနာရီဘာဖြစ်တဲ့အဝါကအနီကပြတယ်ဘာညာစကားများတယ်ဘာအဲ့ဒီကဒန်လူကြီးကသူမှတ်တာဒီ90တည်းကပါသွားတာကိုပြန်ဖြည့်ပေးတယ်အဲ့တော့မိနစ်သွားနေတာ96 99ဆိုရင်ဒီ6မိနစ်9မိနစ်ခါထိခိုက်နာကျင်ရအချိန်ကနေအစားပြန်ပေးထားတဲ့အချိန်အပိုလေးဆိုတာနားလည်ဖို့ကောင်းတယ်ဒါပေမဲ့မိနစ်90ပြည့်နေပြီမှကြော်လာပြီဆိုရင်ဒီပွဲဟာအချိန်မျိုးပြီးသွားနိုင်တယ်ပြောချင်တာဒါလူကြီးလက်ထက်မှာပဲရှိတယ်တလူကြီးခရာအချိန်မြွေတွတ်နိုင်တယ်ပြောရင်တော့96 99ဆိုရင်ဒါအချိန်မြွေဒီပွဲကပြီးနိုင်ပြီဒါအောင်နားလေမိနစ်50မိနစ်60ဆိုရင်ဒါတင်ကြပေါ့10မိနစ်မိနစ်20ကြံသေးတယ်တွတ်လို့တော့ရတာပေါ့ဒါပေမဲ့90ကျော်နေပြီဆိုရင်ဒီတော့ပွဲကပြီးတဲ့လောက်ဖြစ်နေပြီဆိုတော့သဘောမျိုးကိုနားလေဖို့ပဲဒီဥစ္စာနော်အဲ့တော့ကျွန်တော်တို့အယောက်စီပါပြော290အတိုင်းရှိတစ်ခုတော့ရထားတယ်အခုရောက်တဲ့လောက်ကိုဘယ်လိုအသက်ရှင်ခဲ့လဲ။ဘာတွေလုပ်ခဲ့လဲ။ဘာတွေပြီးမြောက်လဲဆိုတဲ့အရာလေးဘယ်လောက်ကြံတယ်လဲ။90နဲ့90ကျော်နေတဲ့အဘိုးဘွားတွေအတွက်ကတော့ကျေးဇူးတော်တက်တက်ပဲဒါကတော့တော်တော်တော်ဟိုအပူစုပဲဒါကတော့တော်တော်ဒါတကယ်ချီးမွမ်းစရာပဲ။နော်ဒီဥစ္စာအပူပေးထားတယ်လို့ဒါနားလည်ရမှာပေါ့။တရေပြီးတရေဒါကိုရေအတွက်ချီးမွမ်းသွားဖို့ပဲရှိတယ်ဆိုတွေ့ရတာပေါ့နော်။အဲ့တော့ကျွန်တော်တို့ဒါကိုချိန်တက်ဖို့အဲ့ဒါကိုပညာရှိစေတယ်ဆိုတာနားလည်ရတာပေါ့နော်အဲ့တော့ပထမဆုံးဘာကိုကြည့်ရမလဲဆိုတော့ကပ္ပဦးကျမ်းခန်းကြီး29အငယ်18ကနေ20မှာယာကုပ်ဟာဥလီတော်တဲ့သူပေါ့လာဘန်စီကိုသူကရောက်လာတယ်ဤသောနဲ့ဒီတာဝုကိစ္စမှာပေါ့လေဒါပြဿနာဖြစ်တော့သူကဦးလေးစီကိုရှောင်လာတာပေါ့လေနော်လောက်ဤကင်လေးကောင်းတယ်ညတော့ဦးလေးကသူ့သဘောကျသူကလည်းသူ့ဝန်ခွေမလေးတယောက်သူ့သဘောကျဦးလေးမှာသမီးနှစ်ယောက်ရှိလေအာနဲ့ယခိလာရှိတော့ယခိလာသဘောကျနော်အဲ့တော့ယခိလာကိုဒါသဘောကျတော့ပေးစားဖို့တောင်းဆိုတော့အားတခြားလူနဲ့ပေးစားမယ်အစားမင်းနဲ့ပေးစားမှာပေါ့ဆွေမျိုးရင်းနဲ့ဖြစ်တဲ့เนาะလောက်ကိန်းလေးရှိသဘောကျပါလေဆိုပြီးတော့ကဲအဲ့တော့အာဘယ်လိုသဘောတူမှုလုပ်မလဲဆိုတဲ့အခါမှာယာကုပ်ကเนาะအငယ်ဆက်ရှင်ယာကုပ်ဒီယာခေလာကိုချစ်တော့ကြောင့်လာဘန်အားဥသမီးအငယ်ယာခေလာကိုရချင်းကခုနှစ်နှစ်အစေခံမှမိဟုဆိုလျင်တဲ့ကြည့်ရသူကတင်တောင်းစရာပတ်စံမှမဖြစ်ဘူးအဲ့တော့ဘာလို့ ਆ လဲခုနှစ်နှစ်ကြွခံမယ်အဲ့ဒါဆိုရင်ပေးစားပါဆိုတော့အဲ့ဒီမှာအိမ်အောင်ကြားဖို့ကို तू ဘာနဲ့ချိန်ဆက်ပြီး तू ဝယ်ရမှာလဲခုနှစ်နှစ်နေနေသွားနော်ရွှေဘယ်နဲ့ကြက်သားငွေသားဘလောက်မပြောဘူးနော်ဘာနဲ့တွေ့တာလဲခုနှစ်နှစ်ကျွခံအရင်ဒီမှာနော်ဒါဖြစ်တဲ့ဟာလေးကျွန်တော်သိတယ်နော်အငယ်20မှာရာကုန်တီလေရာခေလာကိုရချင်းကခုနှစ်နှစ်အစေခံလေဤတဲ့ရာခေလာကိုချစ်တော့ကြောင့်ခုနှစ်နှစ်ကိုနေတော်နေရဲ့ကဲ့သို့ထင်မှတ်သည်ချစ်ချင်းရတယ်အကြီးသားပဲ။အမေဒီခုနှစ်ကိုသူကနေတယ်။က
ခဏလေးမဲသူဟောစာတော်ထူးဆန်းတာပဲအဲ့လိုသမဲ့မျိုးတော့လိုချင်တယ်အဲ့လိုရောက်ဖားမျိုးရောက်ဖားရေခုနှစ်နှစ်ကြုံခံမလားဟိုရောက်ဖားကိုယ်ပြန်ပြီးကြုံပြူမလားမသိပါဘူးအမဲခဏလေးပဲအစ်စီချစ်ချင်းမြတ်တာအာကြီးတာဗျအာကြီးတာအခုခုနှစ်နှစ်ကြုံခံမှာမိမရမယ်ဆိုလူပြိုကြီးတွေပဲဖြစ်ကုန်တော့မှာခုနှစ်ပြောနေတစ်နှစ်တောင်မှလက်ကြောမနေဘူးအမေဖေကအမွေတော်လောက်တောင်းပြီးခြေပလိုက်မှာဒီလိုလာမှာဒီလိုလာမှာနော်ဆိုတော့အဲ့တော့ခုနှစ်နှစ်လည်းစီရောပေးစားတော့ကျွန်တော်သိတယ်လေးအားကိုအရင်ပေးစားကျွန်မတယောက်လက်ဖွဲ့တော်လဲမင်္ဂလာဆောင်တော့ဒီဇာအမဲကြီးတွေအုပ်ထားလာမှမသိပဲမတွေ့ဘူးသွားဖွင့်ကြည့်လို့လည်းမရဘူးဒါမို့အခုကတော့ဇာအမဲမလို့ဇာအဖြူပါးပါးလေးတေချာကြည့်ရတယ်ဟုတ်လားဟုတ်ပါတယ်တေချာအောင်ဆရာလဲဖွင့်လိုက်အဲတေချာတယ်ဒါနော်ဆိုတော့ဒီလိုဒီလိုလာလာလားမသိပါဘူးဇာလန်ဒီလိုနော်ဘယ်သူကစထွင်လိုက်တာလဲမသိဘူးဇာတွေပါလေဇာနော်အဲ့တော့သူကမြဒီကနေ့ဆောင်းနေချိန်မှာဖွင့်မိကြည့်လိုက်ရတော့ပြဿနာတက်ကောဟာမနေ့ကမှလေအားဖြစ်နေတယ်ဟာလေအားကြီးဟာပွားတာပဲလို့မပြောဘူးဒီလိုစိတ်တမျိုးမရှိဘူးရာကောဟာစိတ်ဆိုးတာဦးလေးဦးလေးရောက်ခမခင်ဗျကျုပ်ဘာလဲစားတာလဲကျုပ်ရခင်လောက်ချစ်တာလေအားဖြစ်နေတယ်ငါတို့ဒေသမှာအကြီးမယူအငယ်ယူလို့မရဘူးကွာအဲ့တော့အကြီးကိုလည်းယူပါ။အော်မလေးဒီလိုရောက်ခမမျိုးရှာမရှာ။မြို့သားတချို့အဲ့လိုရောက်ခမမျိုးရှာ။ရှာလို့မရအောင်မရအောင်ဒါဒါဒါဒီခေတ်မှာမရှိတော့ဘူး။ဒါမျိုးမရတော့။အဲ့တော့အပိစားမယ်ပိစားမယ်။အကြီးကြီးယူလိုက်။ဒါပေမဲ့နောက်ထပ်ခုနှစ်နေဟာဘယ်နှစ်နေလဲ။ဆယ်လီနီယာတေယိုဆယ်လီနှစ်ဒါမဲ့ခုနှစ်ရဲ့ပဲစောင့်ပြီးတော့ပေးစားလိုက်ပါတယ်ဒါမဲ့အဲ့အတွက်ခုနှစ်နှစ်ဆိုတော့တကယ်တော့ဆယ်လီနှစ်ဖြစ်သွားတယ်ဒီအိမ်တော်ကူတူထောင်မှုရာကုတ်ပေးဆက်လိုက်ရရာကုတ်ဘယ်လောက်ကျသွားလဲဘယ်လောက်ထိခိုက်သွားလဲဆယ်လီနှစ်စာပတ်စံနေမတွေ့ဘူးဘာနဲ့တွေ့တာလဲဆယ်လီနှစ်စာကြုံခံရအဲ့တော့လာပန်ကြီးကလည်းသမီးတယောက်ခုနှစ်နှစ်နှုံးနေသူကလည်းဘယ်လိုလုပ်တာလဲမသိဘူးအဲ့တော့အမျိုးသားကြီးတွေမှစဉ်းစားမလားအမသမီးခုနှစ်ယောက်ရှိရင်တယောက်ခုနှစ်နှစ်နှုံးနဲ့သမဲခုနှစ်ယောက်ဆို49နှစ်ဆိုခိုင်ပြီလို့များစဉ်းစားမလားမသိပါဘူးနော်ဒါမှဒါရီကဒီခေတ်မှာတော့မရှိပါဘူးဒါမှပြောလို့တော့မရဘူးဗျဘာတွေမှမသိကျွန်တော်လည်းနားမလဲတာဒီအများကြီးရှိတယ်ဗျဒီနေ့ခေတ်သစ်ကြုံနေအများကြီးရှိတယ်ဗျခေတ်သစ်ကြုံနေကွန်ဖရင့်လုပ်ထားတာအနုပညာရောဟိုအကျမ်းပညာရောဟိုပေါ်ပါအကစားမှာရောဒါကြီးရှိတယ်ဗျဒီ contract မပြည့်ဘဲနဲ့လုံတရားဆွဲတာနော်ဟုတ်ဘောလုံးသမားဆိုရောင်းစားခံရတယ်ခင်ဗျားလည်းကျေးဇူးတော်ပဲခင်ဗျားတို့ကျွန်တော်ရောင်းစားမခံရဘူးတပတ်ကိုသိန်းနဲ့ချီလည်းမရပါဘူးဒါမှမဟုတ်ကျွန်တော်ရောင်းစားမခံရဘူးအဲ့ဒါတော့ရှိမွန်စရာပဲသူတို့ခင်ဗျားဒီအသေးမှပဲနေချင်မရအောင်ရောင်းထုတ်ပလိုက်ရောင်းထုတ်ပလိုက်တာချီစမ်းငွေဝဲကျွံမယ်ဗျကျွံအကောင်းစားတွေပေါ့သူဈေးကြီးတဲ့ expensive slave တွေပေါ့ဗျာအေးဒီလိုဖြစ်ရင်ဖြစ်မှာပေါ့ဆိုတော့ဒါပေမဲ့ဘာတူးလဲဒီကျုံစနစ်ကမပြုတ်သေးဘူးပဲရှိနေတာပဲကဘာအရင်ကလူမသိသူမသိဖြစ်နေတာနေအများကြီးရှိတယ်ဒီစားအဲ့တော့ကျုပ်ပြောဒီအိမ်လေးတစ်လုံးရလို့ဒီအိမ်လေးတစ်လုံးရဖို့ငါတသက်ငါပေးဆက်လိုက်ရတသက်ချွေးနေစားနေဝယ်ထားတာဒီကာလေးဒီစီရဖို့ငါ9နှစ်ဟောအချိန်နဲ့ပဲပြောနေတာနော်သိမ်းဘောက်ဘောက်ထားလိုက်စမ်းပါအဲ့ဒါဒီကခင်ဗျားအဲ့ချိန်ပြောင်းွယ်လို့မရဘူးမနေ့ကတော့ပြန်ယူလို့မရဘူးမနေ့ကစနေနေ့ပြန်ရနိုင်လားဘယ်သိမှမရှိကူညီနိုင်လဲဘယ်ဆေးပညာကူညီနိုင်လဲဘယ်ဘသူလှုပ်ပေးနိုင်လဲကျွန်တော်မနေ့ကစနေနေ့လေးဗျာဂျွန်လမဟုတ်ပါဘူးအဲဂျွန်လ29ရက်2015ဂျွန်လ29ရက်ပြန်ရှာပေးနိုင်တဲ့သူကိုသိမ်း1000ပေးမယ်ရလားခင်ဗျားတကဘာလုံးပို့ပေးမရမရဘူးကျန်ကြတဲ့မိနစ်ကိုတော့မရဘူးနော်အဲ့လောက်ဒီအချိန်ဟာတန်ဖိုးကြီးတယ်တော်တော်ကြားလိုက်တယ်
ตั้งแต่ท้องวิลเลอร์อะไรนี่ขนาดยังสักหนึ่งจงคันทาร์ดลูกเขยอะไรภาษาอะไรครับพี่ตัวตั้งแต่ท้องสุดท้ายมาตัวเป็นเนี่ยบ้านเนี่ยตัวเลยสักหนึ่งจงคันอะไรสักหนึ่งเป็นบ้านลูกเขยอะไรครับอะไรครับพี่ตัวน่าอะไรนะเอ้าลูกตัวชีลูกสาวเนาะเอ้าบ้านเนี่ยปีชีนี่อะไรเลยเชยเนี่ยปีชีนี่อะไร ดาวจรวดตรีทามีโวยี่จีบาเนี่ยสักเนาะเอาดิเชื่อว่าดูอะไรสิโรยอดตะกบ่าวตงเสกขงเนาะกบ่าวจันตงเสกขงมาตีตีมันเปลี่ยวเราบ่เปลี่ยวจรวดอารมณ์ตีบิดาอัตสักคนนี้เนี่ยว่ามาเอเมกุยาตุเมียชิโคจินขันยาเรตุที่อัตเนี่ยพิลามิสุเรเอเมบ่ยอดตาหาอะไรอย่าแต่เมื่อเด็ก เอกุดูมาพารอบีเอกูซาเอกุดูนายงานเราอียิปชันเอ็มพายาวบ่เนาะสิมันคำว่าโอชูเดเนียตะคุตุยาวลาวเดสัตว์ตัวนี้ตัวสองทุกคนมายังสาขาเรื่องพิลาอีทาวน์ในยาวตัวอะไรเนี่ยสัตว์ตัวนี้พิจารณาอีซีซีมาหัวบ่าวจงเดียวอันนี้เนี่ยจินตาเดียวอันนี้เนี่ยตัวบาลูอะไรสัตว์ตัวนี้พิจารณาเงี้ยสัตว์ตัวนี้ตัวเปิดสบีมาเอรีพยายามไปเรื่อยเมะ อยู่ไปอยู่หาอาการเทปวดหัวเลยสุดาดูยาโยต้าฮะเปล่าปีศาจเลยอันนี้สตูนี่สุดนั่นเองภาษาในไทยนุ่มยาวเดียวซะเชนเนตันเนาะเราดีนี่ที่ไปได้ช่วยกิจสารีมาเชนเนตันไปได้ที่ปัญญาอยากจะคุยบูดเว็บนั่นเนี่ยเราถ้าเสียมีด้วยเราถ้าเป็นนั่นเนี่ยปีนที่ปัญญาอยากจะบีลูกเตะอัดด้วยจงประสบการณ์ยี่จีเลย ป้ามาลูกเตะอัดด้วยจงมิชิบันเนี่ยบัดดูมามาขยันเอวมาไอเย่เอ้ออ่ะเชิงเปล่าไอ้ดิจินเล่เกิดเลยดีอัตโนมัติเราลงงานดีอัตตาปิญญาเชิงเปล่าเราตู่เราถ้าได้อัดด้วยจงชีดเลยไอ้ระเนตได้นะเนาะถ้าสูสกบุชีตมาสูโอมาเนี่ยตมาโรสุระโอมาสุระอัตจีโรเดวยาบาลเลยตู่มาอัดด้วยจงเนี่ยมีอะไร ชีเรียกมาตัวน่าเลยสุดเลยปงสามสิชาเลยบ่ที่ปงสามสอบ้านเอเมตัยน่ะเชนเอเมตัยน่ะแต่ตอนที่คุณเอเมตัยเนี่ยสุดน่าเลยอะไรกิซาวเนาะน่ารู้กูชีเรียกมาคนนั้นเสียชีวิตคุณยังโดนสั่นละมาอิสราเอลมีอะไรเอโกดูอัตวาลาตัวนี้อะไรขนาดบีมวยยังอยู่เนาะ ตัวเอกจูกจาวเนี่ยปงกันสั่งจีนวีรอตบยอดตองยอดรีพยาสกาวน้ำทองพยากุมเยี่ยวสอดการีเตยีจวาร์เนี่ยปงสันเนี่ยพยากาเลยสิบเปียเด็กขามาตัวขนาดปีเดียวเป็นมวยเนาะเจนสูเลยมวยเนี่ยเนาะจัดโต๊ะเลยอ่ะสัตว์ต้องเสรีมาชีเลยตัวเอกจูกจาวเปียวเลยยารีพยาเลยยังสิบเปียตัวมวยเนี่ยเปียนสูโต๊ะเรามาเปียนเลยกันเนี่ย เปล่าเปล่าเปล่าเลยอะไรเนี่ยป้องลีซี่เนาะแล้วคนเสียชีวิตมาโดนสั่นนะเงี้ยต้องเส้นเนี่ยก็สะพายเงี้ยทั้งหมดลงตรงนู้นอีตรีลาลูโรดีด้วยจังหวะตัวเลยอ่ะโอ้ไปตัวอ่ะมูโรดูจังยงจีเจมิชิเป็นมาเลยนี่จ้าดีทุกจังตัวนี้ก็แล้วก็ชินีลงสิ่งอยู่ตัวนี้มีอะไรก็เบื่อไปด้วย มีอุดมุอีเจ้าเสียงตัวรุ่นนี้กาลามีอะไรก็ว่าพี่เลยลงน้ำลงมาเป็นนี้กาลากะแต่ไม่เป็นลมมันลงตัวบุยจีเลยอาชีนี้มันลงตัวบุยจีที่อิสราเอลมีรูปยาดกันตัวรุ่นมาตัวรุ่นนี้กาลาวอาชีนี้ลงสิตัวรุ่นนี้เดี๋ยวเบื่ออุบัติทุกข์สิ่งยี่รีพิจารณาดีเนี่ยพินาศิ นี่เลเซอีอีเช่นยังมีชีวะเย่เลเซมาอุ้งเนาะไปเล่าเลยนี่เลย wasted years นี่เลเซอะไรก็ไม่ได้มีชีวะโดนมาบ้าพี่อากูตีกูนะเรื่องมาที่นี่จะรู้ปัตตานีทุกเว้ยที่นี่จะรู้ด่าสั่งเส้นอะไร โลกมาลูเลยพี่เด็กบ้ามาอี้มาบ้าอี้ยามยาเด็กเป็นชีวิตนี่เด็กอ่ะชีนี่เราตีมาขนาดนี้ตะคู่เราพี่อ่ะ
တခုတော့လောက်အောင်ဒါဆုတော့ဘုရားသခင်ကျွန်တော်လောကကြီးကိုပို့လိုက်တာကိုရောအကျံစီတခုတော့ရှိမှာပါဒါပေမဲ့ကြီးတဲ့လောက်ကတော့နှစ်တရာတော့အလကားဖြစ်နေပုံရတယ်ဟုတ်လားမတရားဆွဆွဲမိနဲ့တောင်းပါမှာလေဒါပေမဲ့သတိပေးကျင်တာပါနေ့ရက်ကာလနှစ်တရာအလကားများဖြစ်နေလားအိပ်ပင်ရှိပဲကုံဆုံးနေလားရောင်းပေးရောင်းပေးလားတံပိုးရှိရှိကုံဆုံးရလားကိုယ့်ကိုယ်ပြန်စစ်ဆေးပါဖြစ်သွားနိုင်ဒီပညာမရှိသတိမထားမိမပြင်းစင်ရင်အလကားသွားမှာပဲတကယ်တော့ဒီအချိန်ဟာအလကားရတာမဟုတ်ဘူးနော်ပြန်ရှာလို့လည်းမရဘူးအဲ့တော့အချိန်ကြီးကုံစီတာကတော့တော်တော်ဆိုးတာအဲ့တော့ဣသရေလမျိုးတွေလို့ကျွန်တော်မဖြစ်ဘူးအရေးကြီးတယ်ဟိဇကိမင်းဟာသေဖို့ဖြစ်တယ်ဘုရားပဲဆုံးဖြတ်တာပါပရောဖက်ယေရှာပြောတယ်ဟိဇကိကသေဖို့ပဲမရတော့မျက်ရည်နဲ့ဆွတောင်းတဲ့ကဘုရားကစိတ်ပြောင်းပြီး15နှစ်တန်တန်တိုးပြီးဘယ်လောက်လဲ15နှစ်တန်တန်တိုးအေစတရှင်ပေါ့နော်အေစတရှင်15နှစ်ရာအဲ့ဒီ15နှစ်သူဘယ်လိုသက်ရှင်သွားမလဲဟမ်ဟောတစ်နှစ်အိုးနှမျိုးလိုက်တာ15နှစ်ထက်16နှစ်ပဲကျန်တော့တယ်မလေးတစ်နှစ်တော့ကုန်သွား16 17နှစ်ပဲကျန်တော့တယ်မလေးဟာ16နှစ်ပဲကျန်တော့တယ်ဆိုသူကများဒီနှစ်တို့တန်ဖိုးရှိရှိတဲ့သူဘာလုပ်မလဲအသုံးချတော့မှာပေါ့ဒါပေမဲ့ကျွန်တော်တို့ဟီဇကိလောက်ကျွန်တော်တို့မနှမျောသေးဘူးချိန်ကိုကျွန်တော်ထင်တာကျွန်တော်အနည်းဆုံး30လောက်တော့ရအောင်မယ်40လောက်တော့ရအောင်မယ်50ရအောင်မယ်ထင်လားနည်းနည်းတွက်ကြည့်ဦးလေးကိုအသက်နဲ့အပိုင်းချနဲ့ဟင်55သမားဆိုရင်တော့ဒါဟီဇကိဖြစ်နေပြီကျွန်တော်ဆိုဟီဇကိစီရင်ဝင်နေပြီအဲ့လောက်ပဲကြံနေငါဘာလုပ်မှာလဲအဘလုံးမလဲသစင်းသာရောင်နေလို့မရတော့ဘူးနော်အဲ့တော့ဒါကကျွန်တော်တို့ပညာရှိဖြစ်စီတဲ့အရာနော်ရှင်လူကခရုဝင်ခန်းကြီးခုနှစ်မှာငယ်36ကနေ50ပေါ့ဒီအမျိုးသမီးကသခင်ရှုချတော့ကိုမျက်ရည်နဲ့ဆွေးပြီးနန်းနေတိပါရဲဒီဇလန်နော်ကျွန်တော်တိပီတာပဲပြောနေတာပါဒါပေမဲ့ချိုးရလဲတခါမှမကြဘူးလို့နားထောင်တာရှိတာအဲမျက်ရည်နဲ့ခြေရောက်ကိုဆေးစပင်းနဲ့သုံးခြေရောက်ကိုနမ်းနောက်ဆုံးပါလို့သူနဲ့ပါလာတဲ့စီမွေးပလင်းနာဓုစီမွေးဆိုတာတကယ်ကောင်းစားမှာဗျာဟိုရောစီမွေးဆိုအခုလိုဓာတုဗေဒပစ္စည်းတွေနဲ့ဟိုအများကြီးပွားထုတ်တဲ့ဟာမျိုးမဟုတ်ဘူးဗျာတကယ်အစ်စ်တယ်နော်တကယ်အစ်စ်တွေရှားပါတဲ့အရာခြေရောက်ကိုလောင်းချပလိုက်ကျမ်းမြေကိုချဖို့အဲ့ကမဘေးကကြည့်တဲ့သူတွေကပြောတော့မပြောရဲဘူးဒါပေမဲ့ဝေဖန်နေဟာနှမျောစရာကြီးဟာကြည်သံဖြုံးနေနေတာဒီမျိုးသမီးကဘာလို့သူတို့တန်ဖို့အတိတယ်ဒီဒပလင်းစာဆိုရင်ဒေနိုင်အပြား300ထိုက်ဒေနိုင်အပြား300နဲ့မတွက်သေးဘူးဘယ်လိုတွက်လဲအဲ့ဒါကလူတျောပဲတစ်နှစ်လှုပ်စာလူတျောတရက်ဒီနိုင်တပြားနှုံးနဲ့သူတို့ကအဲ့ခက်ကရှိတာဒီနေ့အပြား300ဆိုတော့ဘယ်လောက်စာလဲတစ်နှစ်လှုပ်အားခံနေညီမြအဲ့တစ်နှစ်လှုပ်အားခံကိုသူကဖြုံးပြီးပလိုက်တာလားကျမ်းမြေမုံလောင်းချခြေတော့ကြီးကိုလောင်းချပလိုက်တာဆိုပြီးတော့အမြင်လေးပေါ့ဒါပေမဲ့တကယ်ဝိညာဉ်ကတော့အရန်နဲ့နေပါတယ်တကယ်ရှိပြောရင်တော့ငါအလောင်းကိုတကြို့ဖို့အတွက်သူပြင်ဆင်နေတယ်ဆိုတော့မင်းတို့နားမလည်ဘူးမင်းတို့ဒါနှမျောတွေပါတယ်ပြောနေစဉ်းစားပြေးလိုက်ပါလားစဉ်းစားမင်းတို့နဲ့တသက်လုံးရှိရင်မင်းတို့သွားပြေးပါလားမင်းတို့နှမျောတတ်တယ်လို့ပါတယ်နဲ့တကယ်ပြေးတတ်တာလည်းမဟုတ်ဘဲနဲ့ရှောက်ပြောနေတယ်ဆိုပြီးတော့သူပြန်သင်ပေးတယ်လို့ဆိုတော့အဲ့ဒီကစတာစဉ်းစားဒီသင်တို့နဲ့အမြဲတမ်းရှိတယ်ဘာအတွက်ရှိနေတာလဲပေးချွေးပြုစုဖို့အတွက်ဒါရှိနေတယ်ဒါအခွင့်အရေးတစ်ခုအနေနဲ့ရှိနေတာပေါ့ဒါနော်ကဲကျွန်တော်လူရင်းပြန်သွားရင် तू တစ်နှစ်စာတစ်နှစ်လောက်အားခါဆိုရအတိပင်နဲ့သွားတာဦးဒီဥစ္စာနော်
ဆိုတော့ငွေကြီးနဲ့ဆိုတာထက်အချိန်နဲ့ပဲတန်ဖိုးဖြတ်တနှစ်လောက်အားကဟိုဖြုံးပြီးပလိုက်တယ်ဆိုရဲ့အရာနော်အော်ဒီနေ့ကျွန်တော်တို့စဉ်းစားကျွန်တော်သုံးဆွဲတဲ့အရာတွေနော်ကျွန်တော်တို့လုပ်နေတဲ့အရာတွေကဘယ်နှစ်စာဘယ်နှစ်စာနဲ့ညီမျှတယ်လဲတန်ရဲ့လားပြန်စဉ်းစားတန်ရဲ့လားငွေကြီးအနေနဲ့အမောက်ကိုကျွန်တော်ကမနှမြုတ်ထား ဒါမဲ့အဲ့ဒီအမောင်းဟာအချိန်နဲ့ပြန်တွက်လိုက်ရင်အချိန်ဘယ်လောက်နဲ့ညီများတယ်လဲဒါဆိုတန်လားဥမာတသိန်း၁၀သိန်း၃တရာ၃တထောင်ဆိုရအမောင်းဟာအချိန်နဲ့တွက်လိုက်ရင်ဟလာဒီအနေဆုံးအနေဆုံးလောက်အားကနဲ့ပြန်ချိန်ထိုးလိုက်ရင်ဒါကလောက်အားကရဲ့ဘယ်နှစ်စာလဲအဲ့လိုသာတွက်လိုက်အရန်နှမျိုးဘုကောင်းလားဒီသုံးလိုက်တဲ့အရာတစ်ခုကတန်ဟောတန်လို့လားဖြုံးပြီးပြစ်တယ်လို့များဖြစ်တယ်ကျွန်တ
ကျွန်တော်လုံနေတာအချိန်နဲ့ပြန်စားကြည့်အချိန်နဲ့ပြန်တွဲကြည့်ဟာတကယ်နှမျိုးဖို့ကောင်းနေမယ်နဲ့တူတယ်ဒီစားနော်ညကျွန်တော်မှတောင်းဝန်ရှိတယ်တောင်းဝန်ရှိ80ခုခင်ဗျာဘယ်လောက်စီနှုတ်သွားလဲဘယ်လောက်ပဲ့သွားပြီဖဲ့နေတာဖဲ့နေတာ80တဲ့နေဘာလုပ်နေတာဖဲ့ခြင်းခံနေရတယ်ဆိုတော့သတိထားမှုအရေးကြီးတယ်ဒီဥစ္စာ80တာပြောတယ်ကျွန်တော်မြန်မာပြည်ကတက်တက်66ပဲရှိတယ်လေးနေထပ်ပြုတ်သွားပြီဝန်တဆရာတရင်တော့မဟုတ်ပါဘူးเนาะခုနကဂျာနယ်ဖတ်တော့မြန်မာပြည်ရဲ့လူနေမှုစနစ်နဲ့အစားတောင်းနဲ့သွားလာရှူအပ်ရှက်ရတယ်ချိုးအပ်သုံးအပ်ဆွဲရတဲ့အရာတွေအားလုံးရဲ့ရိုက်ခတ်မှုကိုပြန်ပေါင်းလိုက်ရင်တက်တန်ဘယ်လောက်ပဲရှိလဲ66တက်လာဖို့တော့မရှိဘူးဂျာလီဂျာလီနောက်ဆိုတော့ခုနစ်စနေ60ကိုပြောင်းမလားတက်တန်းတူတူလာပုံစံမျိုးနဲ့ပူပူနဲတော့ချန်စာပူပူနဲလာတယ်ဆိုသဘောလေးဒါတွေ့ရမှာလေးစာနော်အဲ့တော့တချို့လူတွေပြောတာကျွန်တော်ရမ်းသဘောကျဝေးလံတဲ့နေရာတစ်ခုကိုကျွန်တော်သွားပြီးရမနေ့ကဆိုကျွန်တော်ကမြောက်ဖက်ကိုသွားပြီးဟိုတောင်ဘက်ကိုသွားတာနော်မြောက်ဖက်ပြီးတော့ဟိုတောင်ဘက်တင်ညီတီသွားတဲ့အခါမှာလမ်းပေါ်မှာကားပေါ်မှာပြောတင်နေ9နိုင်ဒီခီးနှစ်ခုပေါင်းလိုက်9နိုင်လောက်ရှိတယ်ကားပေါ်မှာဒီနေ့ကျွန်တော်တို့အဲ့ဒီအားတော့တိတ်ထွေထူးပြောစရာလိုမယ်မထင်ဘူးကျွန်တော်ရဲ့အချိန်နဲ့အတော်မှန်မှန်ဘယ်မှာကုန်နေလဲလမ်းပေါ်မှာကားပေါ်မှာနေဆုံး၄နိုင်ပဲတရက်ကိုဟိုးရွှေပြည်သားနေဒီမြို့ထဲကိုလာအလုဆင်းမဲ့သူတယောက်အသွားနှစ်နိုင်ပြန်နှစ်နိုင်နဲ့တွေ့ကျော်ခွေးကြံတမိုင်းကနေလဲတန်းကိုတနားကြီးအချိန်ယူရတယ်အသွားပြန်နှစ်နိုင်အဲ့တော့နှစ်ခေါက်သွားရင်၄နိုင်ဟုတ်၄နိုင် what a waste ကျွန်စင်းစားဟာမျိုးလုံးလမ်းသွားကျွန်မျိုးလုံးပြူသွားလီနိုင်လီနိုင်လီနိုင်ဆယ်ရက်တစ်နှစ်ဆယ်နှစ်ကို80တဲ့နှုတ်လိုက်သိပြီဟမ်စမ်းသာတကူလို့စဉ်းစားတော့မလို့စာနော်အဲ့တော့အဲ့လိုဝေးတဲ့နေရာလေးကြီးကျွန်တော်တို့သွားတဲ့အခါမှာအင်ရှင်တွေကဘာပြောလဲဆရာတို့အခုလိုအချိန်ပေးပြီးလာတဲ့အတွက်ကျေစွတင်အောင်မှန်လိုက်တဲ့စကားဘာပေးတာလဲအချိန်များအချိန်ပတ်စံပေးတာမဟုတ်ဘူးဥမာဒီခီးပြကျွန်တော်မလာဘူးဗျာကျွန်တော်ပတ်စံတသိမ့်ပေးမယ်ရမလားအဲ့လိုတော့လို့တော့မကောင်းဘူးလေဒါမလို့လို့လည်းမရဘူးတော့ချိန်ပေးရတချို့ကအလိုက်ကန်းဆိုမသိဘူးဘိုင်လိုဘဘူးအေဝဝင်လာတယ်။ဘယ်လဲဘိုင်လိုဘဘူးဝင်လာတတိကိုခိုင်စကားပြောတယ်။အချင်းမျိုးဖဲ့။ကိုအသောဖဲ့ပြီးကိုက်စားနေလို့ခံစား။ခင်ဗျားပြန်တော့လို့လည်းပြောလို့ရမလား။အဲ့ဒီဆောက်ဘူးလေးကငါ့ကိုမောင်းထုတ်တယ်ဆိုတဲ့ဟာကလည်းမဖြစ်ဘူး Facebook ပေါ်တက်သွားမယ်။အဲ့ဒါလည်းကြောက်ရရလားအဲ့ object ကလည်းလွယ်ဘူးဗျ။ယေရှုကတခေယေရှုကလာလို့သူတိုင်းလာနိုင်ပါသည်ဆိုတော့သူတို့ကမောင်းထုတ်နေတယ်ငါတို့ဆိုပြီးတော့အဲ့လိုပြောစရာဖြစ်သွားမယ်လေ
ဟာတချို့လည်းအရာဟိုဟာခလာလေးလိုက်ဘင်းကြောကြောနဲ့သူပြန်တော့မယ်လို့နေပေါင်းရပါတယ်ဒါကြောင့်ဟောမကြောပြန်တော့မယ်ဆရာအချိန်မျိုးကျွန်တော်ဖုံးနေတယ်လို့ဖြစ်နေဆရာအချိန်ကျွန်တော်ဖဲအာကျေးဇူးတင်ပါတယ်လို့အရာသိတန်လုံးနဲ့လူလည်းရှိတယ်ဗျအရင်ကျေးဇူးတင်နေတဲ့လူသားမျိုးတွေအချို့လည်းလာကြတဲ့အေဂျင့်တန်ရမလို့ဖြစ်နေတယ်သူစားဟေးဒီလိုကြီးမျိုးရှိတယ်ဗျကျွန်တော်ဘယ်သူမှစောင်းပြော
နော်ကျွတ်တော့ဖုန်းလေးဆက်တယ်ဘာမှသုံးလေးကိုပြောတာကျွတ်တင်နေတယ်တော့နော်ဆောင်းနှောက်ရှင်ပြီးပြီဆောင်းချိန်နှောက်ရှင်ဖို့ဒီသူစားလဲလွန်လွန်အကြီးတယ်အဲ့ဒါကြတော့လဲဒီဖုန်းလေးသုံးလေးကိုပြောတာတုခင်မအာရီနာနေတာဒါမှဒါအရန်တိတက်တဲ့သဘောလေးသူတမားရဲ့သူတမားရဲ့အချိန်ကိုဖြုံးပြီးပစ်တယ်ဆိုတော့အချိန်ကသူ့ဘာသူဖြုံးနေတဲ့ကြာကိုဘဝိုင်းဖြုံးပစ်လိုက်တဲ့အခါမှာပူဆိုးသွားတာပေါ့အဲအဲ့ဒါမဖြစ်ဘူးအရေးကြီးတာသူ့မှာ80ပဲရှိတာလေသူ့ဘာသူဖြုံးတာဟိုစားတက်ဝက်လောက်ကြာတယ်ကိုကဝင်းဖြုံးပစ်လိုက်တော့ပူဆိုးသွားတာပေါ့အဲ့တော့ကိုဘကိုဖြုံးလို့မကောင်းသူ့မြောက်ကတော့မဖြုံးနဲ့တတိထားအဲ့ဒါကိုဘာလုပ်နေလဲဘာလုပ်မှလဲပြောစရာရှိလို့ရင်တူရှင်ပြောသွားကြလားရှိလဲမြန်မာသားမြန်မာလားအကြောလာလေ just for killing the time ဟာသူကသူအချိန်သတ်တာအေးစစ်အပြည့်မသတ်သတ်ပါကိုနဲ့လာမသတ်နဲ့လေကိုတခုစောင့်နေတဲ့ညနေမှဆိုတော့မနေ့အားလို့သူကကိုနဲ့လာပြီးအချိန်ဖြုံးနေတယ်သူအချိန်သတ်တာကိုပါသိတယ်ကြားရရနေသူအချိန်သူသတ်လေကိုအချိန်တော့လာမသတ်နဲ့လေဟုတ်တယ်မလားဒါလည်းကျွန်တော်တို့ဒီတက်ပုံပြီးနားလေဖို့ရှိတယ်ဗျကျွန်တော်လည်းပြောတာပြောနေကျွန်တော်သိပ်မပြောတတ်ဘူးဥစ္စာကျွန်တော်ထင်တယ်ဒီတက်ပုံပြောရမယ်ရှိသေးတယ်ဗျကျွန်တော်မသိဘူးဖျောက်မေးခွက်ကိုဖျောက်ကိကိုတော့မပြောချင်သေးတာလေဒီထဲမှာကရှင်းမယ်ရှင်းပိုးပြီးနည်းနည်းလေးရဖျားသခင်တုံတင်ပေးဦးမယ်နော်ဟုတ်ပြီအဲ့တော့ဣဖေငါအငယ်15နေ့စခွန်မှာနော်ဒါတော့အဓိကကြမ်းမိုက်ကတော့ဒီကြမ်းမိုက်ပါပဲနော်ဣဖေငါငယ်15လေစက်ခုံပါနော်ထို့ကြောင့်ပညာမဲ့ကဲ့သို့မဟုတ်တဲ့နော်ပညာရှိကဲ့သို့စစ်စစ်မြင့်မြင့်ကျင့်ဆောင်မိအကြောင်းသတိပြုကြတော့ဟာသတိထားပါသတိထား warning ပေးနေတာဘာလဲပညာမဲ့ကဲ့သို့မလုပ်နဲ့အသက်မရှင်ပါနဲ့ပညာမဲ့သို့ stupid ပေါ့ foolish ပေါ့မိုက်မဲတုံတုံအာအထုံတုံပေါ်တော်တော်ကြီးအဲအဲ့လိုအသက်မရှင်နဲ့ပြောတာပညာရှိကဲ့သို့ဘာပဲစစ်စစ်မြင့်မြင့်ကျင့်ဆောင်စစ်စစ်မြင့်ကစစ်စစ်သေးကြအရာရာကိုချင့်ချင့်တိုင်းထွာပြီးတော့ဟာလာစဉ်းစားနှိုင်းရှင်တတ်ဖို့အဲအဲ့ဒါစစ်စစ်မြင့်မြင့်ကျင့်ဆောင်အမျိုးမျိုးရှိရအဲ့ဒါပညာရှိအဲ့လိုမဟုတ်ဘူးအဲ့ဒါပညာမဲ့ဖြစ်သွားပညာမဲ့ဆိုတာအမိုက်မဲသွားလို့ဆိုရဲအတိပဲပဲအဲ့လိုကျင့်ဆောင်မိအကြောင်းနဲ့တတိပြုပါဘာဖြစ်လို့လဲယခုနေ့ရဲ့ကာလသည်ဆိုးရုပ်သောကြောင့်အချိန်ကာလကိုရွေးနှုတ်ကြတော့မှန်လိုက်ပြီဒါလူငယ်တော်နှစ်ပေါင်း2000ရေးတဲ့နှုတ်ကပတ်တော်ဟိုတုန်းကအချိန်ကာလအဲ့လောက်အခုလောက်မဆိုးရုပ်သေးတာတော့သိကြတယ်ဗျဒါရှင်ပေါ်လူရေးတော့ဘယ်လောက်ဆိုးရုပ်လဲတော့မသိဘူးဒါမဲ့အခုခစ်ကာလလောက်တော့မဆိုးရုပ်လောက်ပါဘူးနှိုင်းရှင်မိတာသူခစ်သူခါနဲ့သူကတော်တော်ဆိုးရုပ်လာပြီသူအောင်းမိနေပုံရဒါပေမဲ့ဒီဘက်ခစ်ခါလဲသူကနဲ့သူခက်ခဲကြက်တဲဆိုးရုပ်နေတာတွေရှိနေတာဘာနောက်ဆုံးတော့ကာလကခေရင်ဆိုးရုပ်ကြက်တဲတဲ့ကာလလို့ပြောတာဟုတ်နောက်ဆုံးပိုင်းလေးရောက်နေပြီခုနစေစရာဖះကပေးထားတဲ့အတိုင်းတာတခုမှန်တော်ညာလေချီဆောင်ခြင်းဟာအဲ့တဲ့စောပြီးလိုက်ခုနစေမရှိဘူးမနေ့ပြီတပည့်ခါဖြစ်သွားနိုင်တယ်နောက်ပတ်ဖြစ်သွားနောက်လဖြစ်သွားနိုင်တယ်အဆုံးသက်ကအဲ့တော့ဘာလို့မှလဲအဲ့ဒါစဉ်းစားဟောခုနစေယူအဲ့ဒါယူထိုင်ဆောင်နေကိုပြောတာတော့မဟုတ်ဘူးဒါအကြံပြင်းလေးတွေ့ဖို့ပြောတာဒီတက်စောသွားတဲ့လူတွေအများကြီးရှိတယ်30 40 50နဲ့အိမ်ပြန်သွားတဲ့ခရီးအနေအများကြီးရှိတာပဲဒီမှာအစားတော့အနေတမ်းမစင်ញင်ဘူးစားနေတာစားနေလို့နေစောစီးသေးရောပြီးတဲ့ခါကျဘုရားခေါ်ရတယ်ဆိုပြီးတော့ဆွတ်ဆွဲတယ်ဘုရားငါမခေါ်ဘူးသူကသူပြန်လာတာလို့ပြောတယ်
horo mujin kaya. Ya, yes. Ya, ngana lo tau suai tau tuare. Aru chia re tu, ya, po chia lo zubi, adeng ko ware. Moho dari, pokoknya shokyo. Ya, alu yes de piala. Ya, ga lu lu na lo nari o lai, biro ma suai tau de piala. Moho da. Mam ko bu. ตู้บาตู่อีอีซีซีอเนไอ้ไทยมาตัดลงมณีจินลงตู่ซี้ดาตีรถแล้วเปลี่ยนเอาบ่เปลี่ยนแล้วก็เล็กขันเอาบ่เอ้อเวขอตะลีบาอติขอเลยกูชอบเปียวพะยาเตยกันเสียกูเนี่ยไม่ใช่ถ้าอ้าสามตอตะลุเด้ออ้าปู่มั่นล่ะดิจาลีมั่นนี่เวอ้าสามตอตะลุอตั้วมตอตะหลั่นอเปียวมตอตะคอนอฉิมตอตะเฉ่ So life is so fragile, What did I pan quit power a little bit? I yan ji moi, glue it. Handle with care. Handle with prayer. Cusa, you should only eat it. I will get it. Erichinoru. Jogo ma arali kata ho pangwe pawali kwe ni de bo ni jogo ma kata yimba ma kata tri kwe da di yam lo jan ne dilu chupe chimwa lwe di era ku pyo da bazo chupe chimwa ni da ba le minute de sakkan nai tei ni da chou ni da pe ni da ji san ba law lwe le tei da mya chan chan ba ma u tei da de chu ba ma u da ne u tei da ยามีอะไรจ้าได้คําอะยังตုံลงผู้กองเนี่ยดีอะไรอ่ะเนาะเออสิสิมิมิจีซอตลอดกยุเสร็จแล้วนอกสงก็กาลาเลยย่องนี่แล้วปูซูได้เออเฉิงกาลาอยู่ยืนนึ่งสู่ราก็คุณน่ะเปล่าเลยเว้ยตะเนียตะเนียยกผู้ตะคุกๆผู้ด้วยงวยเนี่ยเสร็จเว้ยอะไรแต่เฉิงเนี่ยปี้เนี่ยล่ะปูผิดล่ะเราจะบอกด่า อันนี้เลนายซะปะสันบลาบีมเลยปะสันบลาบีไปอะมะยาผีชินโนเมียจบเปียวยินน่ะบัวอีสยันนี่สุริโกเซมินิทรียกชินเลยบลาบีมบลาบีเนี่ยไม่ติดอยู่จรน้ําเลยเว้ยไอ้ซะบะโลมาเมียปีบ่อปีบ่อนี่โหเซงโกก็เลยบ่ไม่ตันเลยจ๋าไม่ญ่นนี่เลยดูเลยยิ่งมาโกน้องอ่ะยอดกูเลยไม่ชื่อเยอะดูเลยเตียอ่ะ ตุ๊ดะปี้บ่อปี้บ่อลุตุ๊ดะบะโลมาไม่รู้ตะคู่เฉยละแม่แม่มาบ่ไปชื่อเลยตุ๊ดอ๋อแท้มาอัตแต่แม่ถั่วบีล่ะซินซาโอ้จောက်เสียอีดาแม้แลมีปั่นเนเนนีตั้วได้คาจาเลยซีซั่นไปดาบ่ตุ้ยดาบ่ดาแม้ตะตลอดคิดเด้เปียตลอดคิดตั้วบีตลอดคิดเคดตั้วอยู่บอกยินน่ะอี้บ่อฉีนี่ตลอดคิดแค้นี่แหละเออถ้านอกสงบก็เลยคิดๆจัดเต็มหมดอฉิงกาลเอาจนเราบ่รู้ยวยนุ่มเลยอะซินซา จุดนี้ปิ้งเสียร่มเลยบ่รู้ล่มเลยดีหาดีกูดีเฉยเนี่ยอลาตะผุ้งดิอ่ะไม่ยอมอ๋อเราบ่รู้จักเลยเนาะไอ้อะไรกูนึกก็ไม่ตัวปัญญาชื่อแกตัวซิซิมิมิจิตส่งหมู่เปล่าล่ะเนาะกาละเฉิงกูย้วยนึกจักหรอซะเปลี่ยนเวยอ่ะเรนซัมซะเวยก็อ่ะเฉิงกูหวยเนี่ยเวยอ่ะมั้ยตะบอเพิ่น เลี้ยงเพี้ยนดีเฉิงกုံไม่หากูดีแทบปุตตะตาตัวจนนอกนี้แล้วบ่ရှိတယ်လေတော့ဒီအချိန်အတွင်းမှာအကျိုးရှိအောင်ဘာလုပ်မလဲတချို့ဘာမှလုပ်လို့မရတော့ဘာမှမလုပ်တော့ဘူးအဲဒီလိုသွားလို့မရဘာမှလုပ်လို့မရဘာမှမလုပ်ပဲနေနေမှားတယ်လူတော်ဘာမှလုပ်လို့မရတဲ့အချိန်မှာကိုဘာလုပ်လို့ရမလဲစဆင်းစားလားပြောစားเนาะဘာဆိုဒီအချိန်ကိုကျွန်တော်နှစ်မျောတန်ဒါ 90เนี่ยနှုတ်သွားတယ်နှုတ်သွားတယ်နှုတ်သွားနှုတ်သွားတယ်ဆိုတော့အဲ့ဒီတစ်စက်စက်တစ်ချက်တစ်ချက်မီတဲ့အရာကဒီတက်မှာနှုတ်နေတာဒီဇီဝနာကြီးကျွန်တော်ရုပ်ခန္ဓာကြီးရဲ့တဖေးဖေးဆုပ်ယုပ်နာတာအဲ့ဒါကိုပြောချင်တာတချို့တော့ကိုယ်ကိုလှည့်စားတယ်သူလှည့်စားလဲဆိုဟိုငငယ်တော့ Happy Birthday ပါညာပေါ့လေ Happy Birthday to you ပါကိမုတ်ဒီမဖြောင်းနိုင်ဆယ်လီငါးတိုင်အထိမုတ်တာပေါ့လေ 30 40 ကြာတော့ကျွန်တော်တော့မမေးတော့ဘယ်နှစ်လဲစိတ်ဆိုးတယ်
အဲဒီနှစ်ဆယ်ကျော်ဝိုင်း30-40ငါးဆယ်မမိတ်နဲ့ဘယ်နှစ်ဆိုတာကိုဘုရားသခင်ဒီတိုင်းသမီးအသက်အရွယ်ဒီကိုတော့ထားရတဲ့ကျေးဇူးတင်ပါတယ်ဒါကိုတော့သိပါတယ်ဒီလိုပဲပြောရတယ်ကျွန်တော်မေးမေးတာရံပြစ်မယ်ပြဿနာတက်မပြောမေးထားလိုက်တဆချောင်းနေကြတဲ့ဒီဘက်ကိုသူကမမှတ်မိတော့ဘူးတဲ့အဲဒီလူတွေတမင်မိကျင်ဟာဆောင်းတာဘူးဒါပေမဲ့ဘာပြက်ကလေးကြီးလဲဘယ်လောက်လဲသူပြောလို့ရမှာပ
တယ်ဘယ်နှစ်ဆိုတော့မိထားအဲ့လိုမိထားလိုက်တဲ့သူကနုပြိုသွားသလားဆင်းသွားမိထားလိုက်တဲ့သူ့အသက်ကမကြည့်ဘူးလားဟဲ့မိထားတယ်မိထားတယ်ငါတို့အသက်ကငါတို့မိထားငါတို့မကြည့်တော့ဘူးဆိုလို့သူတော့အဲ့လိုဖြစ်သလားအထဲမှာတော့စဉ်းစားကြော်လိုက်စဉ်းစားကြည့်တယ်ဒါလှည့်စားမှုတစ်ခုလားအချိန်ကတော့သွားနေတာပဲဗျအဲ့တလတ်နလကလင်းက6လတော့မသိတာဘူးဗျဒါပေမဲ့တနေ့နေ့ကတော့သိတာဒီဇီဝနာကြီးကမရဘူးယိုယွင်းလာ30 40ကျော်လာရင် तू ကအဲဇမင်းလေးတွေဟိုတချောင်းတချောင်းဖြူလာတာပေါ့လေအမဲလေးတွေဘာလေးတုတ်သွားတော့ဘယ်တုတ်เนาะအဖြူများသွားတဲ့ခါကျဘာလို့မသိအဖြူတုတ်အောင်မဖြစ်နေလဲဖြစ်เนาะအဲအဲ့ဒီနဲ့ပရေနေရေးလေးတွန့်လာတကလုံးပေါင်းတယ်မျက်နှာပါရေကိုကျုပ်ကအကန်နဲ့ဆွဲတင်းတခွားကြီးကပ်ပါညာဘို့ဒါလုံနေတဲ့လောက်တော့လုတ်တော့ပလဲသူရွှေသူငွေစင်းကုန်သွင်းပေါ့လေဒါဘာညာဆိုတက်နိုင်တဲ့လောက်တော့လုတ်သွားတာပေါ့ဒီဥစ္စာတည်းရယိုယွင်းလာတဲ့ခါတော့ဒါဆွဲထိန်းတာပေါ့ဗျာအချင်းကိုဆွဲဆန့်နေခေါ်တာပေါ့ဘာဘလို့ဆန့်လာလဲတော့ကျွန်တော်မသိဘူးဗျဆွဲဆန့်နေဆိုလားဘာဆိုလားမသိဘူးဒီ90ယူသူဘလို့ဆွဲဆန့်နေတော့မသိဘူးဒါမဲ့ထဲမှာကယိုယွင်းနေတာပဲပေါ့အဆူကျော်မက်ကေဂျစ်စင်ဆိုသူခင်ဗျားတော့လှုပ်လှုပ်နဲ့သေသွားမျက်နှာမှာဝဲချုပ်ချုပ်ယူတာ1000ကျော်ရှိတာဗျသူခင်ဗျားလဲဟိုပြင်ရင်းနဲ့ဘယ်လိုဖြစ်ကုန်မှမသိဘူးဒီ나ကြီးကက်ခဲမှုတွေနဲ့나ကြီးကက်ခဲဆေးတွေတောက်တော့သူခင်ဗျားလဲဟိုအသေးလေးဒုက္ခတွေများကုန်တော့ငါးစင်တွေကိုသေးရောတော့မရဘူးမရဒီဖြစ်စဉ်ကိုသွားတားဆီးလို့မရတက်နေတော့လေးတော့လောက်ကြတာပေါ့လုံတော့နည်းနည်းလေးနှီးသွားတာတော့ရှိဒါပေမဲ့တိတိတသားကြီးအများကြီးတော့မသွားဘူးလားကျွန်စဉ်းစားဘာလို့ဒီရုပ်ခန္ဓာရဲ့ဇီဝဖြစ်စဉ်နေအထဲမှာယိုယွင်းလာတာပဲเนาะမနေ့ကဖျားရှိကိုတဲ့အိမ်ကအကေကြီးဆိုရင်80နှစ်ပြည့်တော့သူပြောဆရာရဲ့ဒီတစ်နှစ်အတွင်းမှာအရန်တည်တာသွားတယ်81တော့တော့မဟုတ်ဘူး82တည်းလောက်ဝင်လာတော့ဖြစ်တော့တာပဲဆိုတော့တစ်နှစ်ထဲမှာထူးကြသွားတယ်တစ်နှစ်ထဲမှာတိတိတသားယိုယွင်းသွားတယ်ဗျတတိထဲမှာတိတိသာသာယူရင်းသွားတာလေရှိတတ်တယ်သူစားနားလေရနော်အဲ့တော့ကျွန်တော်တို့ဟိုတမျိုးလုတ်ပေမဲ့လေဒီဖြစ်စဉ်ကယူရင်းသွားတယ်ဆိုတော့ကျွန်တော်နားလေရတော့တကယ်ကြီးပြောတယ်စိုးရင်ပူပန်ခြင်းနဲ့အသက်တောင်မရှည်လာဘူးနော်တဲ့ဒီစိုးရင်ပူပန်မဲ့အထက်ပူပြီးလောင်မြိုက်တဲ့အခါမှာပူတိုသွားတယ်မရှည်ဘူးတိုသွားတာဆိုရင်ပူပန်အထက်မှာလောင်မြိုက်နေတဲ့အခါမှာဒါလည်းသက်တူဖို့ကြောင်းဖြစ်နေတာဗျအဲ့တော့သက်တမ်းအရာတစ်မျိုးပို့ပြီးတူစီတဲ့အကြောင်းကအတွင်းပြင်ပို့များလာတဲ့ခါမှာကျွန်တော်တို့မလွယ်ဘူးဒီကိစ္စစဉ်းစားတောင်ကြီးသက်ချင်းနဲ့အသက်ရှင်တတ်ဖို့လိုတယ်ကိုရိုနာနဲ့ဝမ်းမြောက်ခြင်းဒီခွန်အားကျန်းမာခြင်းကိုဖြစ်စီတဲ့အရာနဲ့ပြန်သွားမယ်ဖျောက်ချီးမွန်ကိုးဝဲတဲ့ခါထော်ဖျောက်မျောလင့်သောသူဟာလင်းယုံလိုပဲအတော်မှသိခွန်အားသိကိုရသလိုခါတဲ့ဒီဒါတွေပေါ့ဒါတိုင်းနဲ့ပြန်သွားရမယ်သဘောလေးတွေဒါနားလည်ရမယ်ဒီကိစ္စเนาะအဲ့တော့အချိန်ကာလကိုရွေးနှုတ်ကြရအောင်မှန်တော့တန်ဖိုးရှိရှိတုံးချရအောင်ဘာဆိုတော့ဒီအချိန်ဟာဝဲလို့မရအောင်ပြန်လဲမရနိုင်ငွေကြီးနေမယ်မတိုင်းပါနဲ့ဘာနဲ့တိုင်းရမလဲဘယ်နှစ်နှစ်စာနဲ့ညီမြတယ်လေလို့တိုင်းလိုက်အရက်နှမျိုးဖို့ကောင်းတယ်အရက်ကိုတန်ဖိုးချီမာသွားတယ်ဆိုတော့ဒါနားလည်ရပါတယ်နော်။တော့ဒီနေ့ကျွန်တော်တို့အချိန်ဆိုရယ်ဖျားပေးထားတဲ့အချိန်ကိုတန်ဖိုးရှိရှိအတိတ်ပဲရှိရှိအသုံးချရအောင်အသက်ရှင်အောင်အားလုံးကျေးဇူးတင်ပါ